नमो भगवतो अरहतो सम्मा सम्बुद्धस्स नमो तस्स भगवतो अरहतो सम्मा सम्बुद्धस्स नमो तस्स भगवतो अरहतो सम्मा सम्बुद्धस्स अभिना ဟုတ်ပြဲတော့ဥစဉ်တို့ဘာပဲဖြစ်ဖြစ်ဥစဉ်တို့ဒီမှာပါဠိမေးစီစလိုက်ပြီစလိုက်ပြီးတာပါပဲเนาะအဓိကအစဖြစ်ဖို့ပဲဥစဉ်ဥစဉ်ကိုယ်ကတော့ဉာဏ်နည်းဉာဏ်နည်းပြီဆိုတော့เนาะရွှေ့ရင်ကောင်းမလားဟိုစဉ်းစားဒီစဉ်းစားနေအဲ့တော့မကြည့်ပါဘူးလားအဲ့မှာစတာကောင်းပြောထားတဲ့အတိုင်းပေါ့စတာကောင်းပါလေဆိုပြီးတော့စလိုက်တာเนาะစလိုက်တော့ပြီးသွားတာပါပဲเนาะဟုတ်ပြီပထမခြေတလှဟလာဟုတ်ပြရဦးစင်းတို့ဆားလိုက်ပြီဆိုတော့နော်ဆုံးအောင်သင်ရပါပဲနော်ဟုတ်ပြီဆုံးအောင်သင်ယူကြနော်အဲဟုတ်ပြီမနေ့ကဆရာတော်နော်ဒီဦးစင်းတို့ဆားလေးမစ်စပီပြလိုက်တယ်ဆရာတော်အရှင်စင်ကပြင်အောင်သားဆရာတော်ကြီးရဲ့အမှတ်ချက်လဲပဲနော်တော်တော်အားရဆရာကောင်းပါတယ်ဒီဆားလေးသင်နေဆိုနော်ဒီကဒီကဒီကအခုစလာပေါ့တကယ်ကဒီတော့များတော့တိုင်းကြာတက်တက်နေရတာနိဒီကပါလိထာဂရာတွေဒီမှာတင်ယူလို့ရတယ်ဆိုတာအိမ်မှာဒီဆောင်လေးကိုရေးတယ်ဆရာတော်ကြီးကိုယ်တိုင်ပြောထားဆိုတော့ဥစဉ်တို့အာရဆရာအတက်ဆရာပါပဲเนาะဘာပဲဖြစ်ဖြစ်เนาะအဲ့တော့ဥစဉ်တို့ရည်ရွယ်ဥစဉ်ရည်ရွယ်တာပေါ့နော်ဥစဉ်ရည်ရွယ်တာကတော့ဥစဉ်တို့တက္ကမတွေပေါ့နော်ဖျားရှိခိုးလောက်ပဲဥစဉ်ရည်ရွယ်တာနော်ဖျားရှိခိုးတဲ့ငုံသီလစောက်တည်တယ်ဖျားရှိခိုးတဲ့တဲ့ငုံသီလစောက်တည်ကြတယ်ဩဥစဉ်တို့ရဲ့တက္ကမကြီးတွေနားမှနားလဲကြမလားနားမလဲဘူးပေါ့နော်နားမလဲပဲနဲ့ညွတ်နေရတာလည်းပဲတိတ်တော့ဟာမကြဘူးတိတ်တော့အဆင်မပြေဘူးပေါ့နော်အစံပြောင်းစီလို့စင်းနော်အဲ့လောက်လေးပဲရည်ရွယ်တာပါနော်ဒါပေမဲ့ဆရာတော်ကြီးပြောထားတာတော်တော်ကိုအားရစရာကောင်းတယ်နော်ဒီဆောင်လေးကိုနော်ဒီဆောင်မှာခန်းတစ်ခုပါတယ်ပါဠိသိက္ခာရဲ့သရာအချင်းရဲ့ပါဠိသိက္ခာကိုလည်းသင်မဲ့သရာအချင်းကိုလည်းသင်မဲ့ဒီနှစ်ခုကိုသင်ပြီးသွားပြီဆိုရင်လည်းဆရာအကူညီနဲ့ဓမ္မပရာထာဂရာအင်္ဂုတ္ထောပါဠိတော်နောက်ပြီးတော့ဝိနိမဟာဝါပါဠိတော်ပါတယ်ပါဠိအထံကရာတွေကိုဖတ်လို့ရပါတယ်ဆိုတော့ဥစဉ်တို့အားတက်စရာပေါ့နော်အားရှိစရာပါပဲနော်ဟုတ်ပြီရှင်ဘုရားအပြည့်ကသခံပတိယနေပြီးတော့တောင်းမာတဲ့သဘောမျိုးပဲဖေကအဲဘလို့တောင်းမာရလဲတကကြီးအဲ့လောက်ငတုံးနေမဟုတ်ပါဘူးဖေကလိုက်နေတဲ့ပုဂ္ဂိုလ်ကြီးရှိပါတယ်ဆိုတဲ့သဘောမျိုးပေါ့ဖေဟုတ်ပြီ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 ဘုရားရှိခိုးလောက်တယ်မဟုတ်ဘူးနော်ဖျားရှိခိုးလောက်တယ်မဟုတ်ဘူးအများကြီးသိကျင်တဲ့ចောင်းသားတွေအများကြီးပဲဟောဘုရားကြီးတော့လည်းဝမ်းသာရတာပေါ့ဥစ္စာအများကြီးဒီဖျားရှိခိုးလောက်တွေးထားဆိုတော့အဲ့လိုတက္ကရီတက္ကမတွေရှိတော့လည်းပဲဥစ္စာဝမ်းသာရတာပေါ့နော်ဟောပြီးတော့ရှင်ဥစ္စာတို့မနေ့ကစခဲ့တယ်နော်မနေ့ကလည်းဥစ္စာအိမ်မှာ intro ပြောပြီးမစပြစ်စပြအောင်နော်မရောက်ရအောင်ဒီမှာရှားလိုက်တယ်လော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 နဲ့เนาะရောက်တော့ရောက်သွားတာပါပဲเนาะနားလည်လားတော့မသိဘူးအဲ့မှာပြန်ပြောလိုက်မယ်เนาะမနေ့ကဥစဉ်တို့ဖတ်ခဲ့တယ်เนาะဖတ်ပြီးမှဥစဉ်ရှားလိုက်တာတွေ့လားတွေ့ပါတယ်ဖေရတွေ့ပြီเนาะအဲ့ဗျာဟုတ်ပြီဟုတ်ပြီเนาะအတန်လေးလည်းမြူးလောက်ထားလိုက်เนาะအဲ့ပြန်ဖတ်ပြမယ်เนาะဒီဝါကြလေးတွေဥစဉ်ပြန်ဖတ်ပြမယ်နားထောင်ထားဥရှိမပါဠိမေးစီတာဆာမျက်နှာငားလားမသိဘူးเนาะရှိမ2ရက်3ရက်လောက်ဥစဉ်ကြော်လိုက်တယ် vocabulary ကိုကြော်လိုက်တယ် share explanation တွေเนาะဝါကြတည်တံ့ကိုတွားလိုက်မယ်เนาะဟုတ်ပြီဝါကြလေးဖတ်မှဥစဉ် explanation ကိုဥစဉ်ပြန်တွားပါမယ်အဝဆောဆာမနီယာအရန်ဒါရကောကနော်အဲပိတ်တာပိတ်တာပိတ်တာဟုတ်ပြီဥစဉ်ဖတ်ပြမယ်အာဟုသောသာမဏေရအယံဒါရကောကိဏာမောနံပါတ်1ပေါ့နော်နံပါတ်1အာဟုသောသာမဏေရအယံဒါရကောကိဏာမော
Bande Buddha Rakita Ayan Dharako Mangwa Nama Bodhi Genye Ayan Dharika Gain Nama Bopurisa Ayan Dharika Ma'i Nama Bodharaka Tongkain Namo Namachau Bosamana Aham Mangla Nama Nambakon Bodhi Rari Ge Tong Telai No Useno Di Sao Tama Tongma Babu Chani Re Bodhi Rari Ge Tongkain Namo Kain Nama Bono Dima Sire Dai Bopurisa Aham Matwe Nama Number go, Bosamanera, Yan Wiharo, Gain Namo, Bondo Samana, Yan Wiharo, Jeta Wuna Nama, Obi, Tokamai Dokenji Sula, Sojibao. Tamaria. Auto Samanera, Yan Dareko, Gain Namo. Bande Buddha Rakita Ayan Dareko Mangwa Nama Bodhi Genye Ayan Dharika Gain Nama Bodhi Purisa Ayan Dharika Ma'i Nama Bodhareka Tung Gain Namo Bodhsamana Aham Mangla Nama Bodhi Dareke Tongke Nama Bo Purita Aham Matwe Nama Bo Samanira Ayan Viharo Gain Namo Bondo Samana Ayan Viharo Seta Wana Nama Abhi Seta Wana Nama Abhi Natya Natya Do ดอชูชูเมียนตะไมดอชูเมียนยอกปิล่ะสิบาเดเปียบ่งบ่งอ๋อบีตะไมผ่แมอ๋อบีเนาะไอ้มาเปชาผ่แมเนาะเตชาผ่แมสุราเป็ดๆตาลาผ่แมอภัญตอกติมะม้าสีเนาะหอบีไอ้มาสิบาบีผ่แมผ่จิบาอาวุอาวุซอสามเณรอะยันดาระโกเกยนามอบันเดพุทธะระคีตะ อยันดาระโกมังวะนามโพธิกิญญีอยันดาริกาเกยนามโพปุริสอยันดาริกามะเอนามโพธารกะตุงเกยนามโพสมณะอหังมังวะนามโพธิดาริเกโพธิดาริเกตุงเกยนามโพปุริสอหังมะทวินามา Bosamana Samanera Ha Viharo Gain Namo Bondo Samana Aya Viharo Jeta Wana Nama. Happy, no Jeta Wana Nama. Oh, Usen Papiara Kaleba, I'm a Natanta, no, I'm a Papiara. Lulule Subiro, no, I'm a careless Lulumia. General, Yeti, no, Sapata Kamaleva, Pepe Tata, not Tana Sense. อภิชาตมามังกังพัตตะโพเนาะอะราเยจิบาเรดาหมูอุเซนโนอุเซนโนไอ้มาชาตมะริสวนตรุอ่ะเสียณีดีโลบาเปอุเซนโลบาเปไอ้มาดาอุเซนเตนะสุราแล้วเปอุเซนชาตมะริอุเซนโนเต็งกระเดดาอุเซนเต็งโนเนาะอะบิอุเซนโนชาตมะริอ่ะแล้วดีโลเปดีตราภัพพะเต็งโนภัพพะตรุอ่ะอะยินโสปะเรตราสวนแล้วเป Ato akra tinyato akra pario eka sata litan pia pia pada pa tana shen shen pa no alo hulu kuka pama ato eto baro alo di ma pausi chenlo aima kweta ra aima chocha aima lai paunari no alo kima solo no ma pia tara pa no pada Auso saru baru no auso atapo tamni samne tamni rabo no tamni ratapo no tima sare ma lebe quetare no quetara wood huge janari bono huge janari mobozeno satanarunga lebe elu quini sirababe no auso sa manira tamuri toda a piatao bono ayari mamuso in natanya lebe quete no Nale yara leve kate, jayara leve temu yi, no? Airo semi pibu, airo, daro ima pat,
ရှေ့ကနေဖတ်ပြတယ်အဲ့မှာဖတ်ပြတဲ့အတိုင်းဖတ်နိုင်အောင်ဒါတော့အခြေခံပေါ့နော်ဒါတော့ဖတ်တာဘာမှခက်တာလည်းမဟုတ်ဖတ်နိုင်မှာချိန်ကုန်ခံပြီးဖတ်ပြနေတယ်လို့တော့မတွက်နဲ့နော်ဒါလည်းပဲရွယ်ချက်ရှိပါတယ်နော်ပြက်ပြက်သားသားဖတ်တတ်ဖို့နော်အဖြာတော်မှန်မှန်ကန်ကန်ဖတ်တတ်ဖို့နော်အရွယ်ချက်နဲ့ဥစဉ်ဖတ်ခိုင်းတယ်နော်ဟုတ်ပြီတော့ကျန်တဲ့ចောင်းသားတွေလည်းပဲဖတ်တက်လောက်ပါပြီအဲ့တော့ဒါအမေးဖြေလေးတွေနဲ့လာတာเนาะမနေ့ကလည်းပဲသင်ပြီးပြီဒီမှာထပ်သင်လိုက်မယ်เนาะထပ်ပြောလိုက်မယ်အာဟုသောရှာမနေရယန္တာကောဂိဏမောเนาะအဲ့တော့အာဟုသောကတော့ဥစဉ်တို့သီးသန့်ပြောပါတယ်ဥစဉ်တို့လက်ရှင်မှာဒီလက်ရှင်မှာအာဟုသောရဲ့ vocabulary လည်းပေးတယ်เนาะအဲ့ဒါတော့ဥစဉ်ရေးမပြတော့ဘူးဖတ်ကြည့်လိုက်เนาะဖတ်မကြည့်ရင်လည်းပဲသေချာနားထောင်เนาะသေချာနားထောင်လိုက်တဲ့ဆိုရင်သူကရသွားတာပါပဲเนาะအာဟုသောငါအရှင်ဆိုပြီးတော့မြန်မာလို vocabulary ပေးပါတယ်เนาะ meaning အနက်အဓိပ္ပာယ်ကိုပြောတယ်အာဟုသောဆိုတာကတဲ့ singular အတွက်လည်းသုံးလို့ရတယ် plural အတွက်လည်းပဲသုံးလို့ရတယ်ဆိုပြီးတော့ပြောပါတယ်เนาะအာဟုသောရဲ့ usage ပေါ့เนาะအဲ့တော့ Samuel ဆိုရင်လည်းပဲအဲ့မေးမယ်ဆိုရင်เนาะexplain ပေါ့နော်အောက်ပါစကလုံးတို့ရဲ့အသုံးနှုန်းကိုဖော်ပြပါကာကြည်အာဟုသောခါခွေဗန်းတီစသည်ပေါ့နော်အဲ့လိုမေးမှန်ပါပဲနော်အပြားရတော့အာဟုသောငါအရှင်အဲ့တော့အာဟုသောတပုတ်ကငါအရှင်ဒါတော့ရှင်ကူလာပေါ့နော်ငါအရှင်တို့နော်အဲ့တော့ဒီဆောင်လေးထဲမှာသေချာပါတယ်သေချာမှာထားတယ်တို့များကုံကြမပါရမှတ်ကြဧကဝုတို့များကုံကြပါလာကမှတ်ကြဘူဝဆိုပြီးတော့เนาะအဲ့ဒီနေ့အတိုင်းသွားမယ်နေတရားတွေเนาะအဲ့တော့ဥစဉ်တို့ဒီဆောင်လေးတင်လိုက်သွားပြင်နေတရားတွေเนาะဖတ်တတ်သွားမယ်တို့တို့များတို့ကုံတို့ကြတို့ကအရန်ကာရောထဲ့ခြင်းလို့စိတ်ကူးပေါက်တိုင်းထဲ့တာမဟုတ်ဘူးเนาะအဲ့ဒါလည်းပဲအဲ့မှာသတိထားကြเนาะအော်ဒီတို့တို့များတို့ကိုုံတို့ကွာတော့အမှုမဲ့အမှတ်မဲ့ဖတ်သွားတာเนาะအဲ့ဒီဟာတွေအတိတ်ပဲရှိတယ်เนาะ grammar နဲ့သက်ဆိုင်တယ် grammar နဲ့ပတ်သက်တယ် singular ဆိုရင်တို့များကုံကြเนาะမပါရဘူးအဲ့တော့ plural ဆိုရင်တော့ပါမယ်ပေါ့เนาะအဲ့ဟာလေးလည်းပဲ give sign เนาะဒါနေတရားတွေဖတ်ရတာလည်းပဲအရှင်းပြသွားမယ်เนาะဥစဉ်တို့နေတရားဖတ်တတ်တယ်ဆိုရင်ကိုမစိုးရှင်းပြောရအောင်เนาะဥစဉ်တို့မြန်မာတွေအနေနဲ့ဗမန့်ကိုဒီပိဋကလေ့လာမှုမှာဗမန့်ကိုအငဲဆရာမလို့တာအကုန်လုံးဒီပါဠိတော်အိမ်မှာ50ရှိတယ်အကုန်လုံး50လုံးနေတရားရှိတယ်နော်အထာကရာတော့အစုံမရှိဘူးနော်အထာကရာအစုံနေတရားအစုံမရှိဘူးပါဠိတော်အုတ်ရည်50ရှိတယ်50လုံးနေတရားရှိတယ်နော်နေတရားဆိုတော့ဥစဉ်ကခုပြန်နေတဲ့အတိုင်း word by word translation နော်အဲ့ဒါလေးဖတ်တတ်တဲ့ဆိုရင်ကိုဒါမရှိဘူးအဲ့မှာဥစဉ်တို့ဆရာသမားတွေကတော့နေတရားဖတ်ပြီးနားလည်တာကိုပြောပါတယ်เนาะသူများနှကောင်းပေါင်းနဲ့အသက်ရှူတယ်ဆိုမင်းတို့တဲ့သူများနှကောင်းပေါင်းနဲ့အသက်ရှူဖို့မကြိုးစားနဲ့ကို့ဖောင်နားလည်အောင်နေတရားမကြည့်ဘဲနဲ့နားလည်အောင်ကြိုးစားကြလို့ပြောတာသူများနှကောင်းပေါင်းနဲ့အသက်ရှူဖို့မကြိုးစားနဲ့ကို့ဖောင်အသက်ရှူဖို့เนาะကြိုးစားကြအဲ့လိုပဲပြောပါတယ်เนาะဟုတ်ပြီအဲ့တော့ဘလိုပဲဖြစ်ဖြစ်ပေါ့เนาะသူများနှကောင်းပေါင်းနဲ့အသက်ရှူပြီးတော့အသက်ရှင်တယ်မသေးဘူးဆိုင်ကိုတော်သေးတာပေါ့ဟုတ်ပြီဟုတ်ပြီအာဟုသောဒီပုံလေးကိုဥစဉ်ပြောနေတယ်เนาะအာဟုသောဒါတော့ခုမှတွေ့တာပါเนาะဥစဉ်တို့ပထမလေးလပ်ပအဲကျောင်းသားတွေခုမှစတွေ့တာအခုဒီသင်္นานစပြီးတော့တက်တဲ့ကျောင်းသားအစ်တွေခုမှစတွေ့မယ်เนาะအဲ့တော့ဒုတိယလေးလပ်ပကျောင်းသားတွေကတော့ဒါအာဟုသောတွေ့ပြီးသားပါပဲเนาะအာဟုသောငါအရှင်ရတယ်เนาะဘိုကေတိကေခေါ်တာခေါ်တဲ့အခါမှာသုံးတယ်เนาะငါအရှင်ဒိုးလို့ plural နဲ့လည်းပဲသုံးလို့ရတယ်အာဟုသောငါအရှင်ဧကဝုတ်ပေါ့ singular เนาะ singular ဧကဝုတ်လို့ပြောရင် singular လို့နားလဲเนาะဘဟုဝုတ်ဆိုရင် plural လို့နားလဲဘဟုဝုတ်ဆိုတာဝจนะเนาะဧကဝจนะဆိုတဲ့ပါဠိစကားလုံးကိုမြန်မာလို့ဧကဝုတ်လို့ပြန်တယ်ဘဟုဝစနာဆိုတဲ့ပါဠိစကားလုံးကိုတော့ဘဟုဝုတ်လို့ပြန်တယ်เนาะဟုတ်ပြီအဲ့တော့အာဟုသောငါအရှင်ငါအရှင်တို့ပြန်လို့ရတယ်ဒီမှာတော့ရှာမနေရာဆိုတော့ဒါဥစဉ်တို့နာသင်မိသားចောင်းသားတွေနောင်ဖောင်တွေသင်မိသားចောင်းသားတွေဒုတိယလေးလပ်ဘက်ကចောင်းသားတွေနားလေတယ်
Bho Purisha Singula Bho Samnira Samnira Singula Da Jau Mo Auso Samnira Nga Asin Ko Yin Do Mo Nga Asin Tamani Do Lo Ma Bian Ne No Di Nao Po Tu Ne Dwe Re Po Gu Di Chi Lai De Su Yin Auso Ga Singula La Plu Re La Di Le ติเรติเรสรว่าตูเนี่ยต้วยบอกว่าสามณีระอุตตสามณีระพลุเรสรเห็นเนาะบนตสามณีระนี่ทุติยลีลาบอกว่าจ้องหน้านี่ติเรบนตสามณีระถ้าอุตตสามณีระสุปิรอานะสิเลยมั้ยลาวเนสิเลยมั้ยที่มาတော့ช่อเนสิณีเด้ช่อเนสิณีเด้สรว่าสิงคุละโลติโลยาเด้เนาะหน้าเลยรู้ยาเด้อุตตสามณีระ ငါအရှင်တာမနေအဲ့လိုပြန်လိုက်မယ်တာမနေရို့တို့လို့မပြန်နဲ့เนาะဟုတ်ပြီအာဟုသောစာမနေရငါရှင်တာမနေအယံဓာရကောအယံကတပုတ်ဓာရကောအယံကတော့ this ပေါ့เนาะဓာရကောဓာကဘုကပ္ပလာဒီမှတ်ထားလိုက်ကလေးပေါ့เนาะဖွိုင်းအယံဓာရကောဤကလေးတီဓာဓာရကော ดาติเรเนาะไอ้มาเต็มมิดาจ้องหน้าฤาเรติเรบาเพลุตีโลเปลี่ยนน่ะเลยนอมิเนตติสิงคุลาหมดเนาะปฐมลีลาบาจ้องหน้าฤาแล้วอุเซนผิดๆเต็มๆมั้ยดาเปาะดาน้ําเลยโหลบามันเปลี่ยนน้ําชื่อบามันไอ้มาเสิทธิ์ทําจาเนี่ยไม่เต็มอะไรโหลน้ําเลยดาเต็มไล่น้ําเลยเด้หอบีไม่เต็มอะไรโหลน้ําเลยดาก็ไอ้มาเต็มมันไม่เต็มอะไรเป็นน้ําเลยหมดเลยเว้ยไอ้อย่าตุ้ยพี่รอไอ้ไส้บูมนี่แหละเนาะ นามเตียนได้ลงมติดาเตียนได้เตียนงาเสียอีไอ้โหลตั่วซาเนาะอยันธารกออยังงะอีธารกอกะเลตีอีกะเลตีไอ้โหลจําแม่เนาะเกณฑ์นามอเกณฑ์นามอเนี่ยนับปองจาละเกณฑ์งะอเบหวัดตุบารุบ่นามะกะอมีอเบอมีธากะตมะเยตบ่ออยันนับปองจาตมะบ่เนาะ เกณฑ์นามอดีเกณฑ์อเบนามะกะอมีชีตนีดีปุ๊กเล่ก็တော့ดีอนัตก็တော့ปูถั่วตัวล่ะเว้ยเนาะชีตนีဆိုတာမှတ်ရင်တော့မှတ်ထားလိုက်ပေါ့ဒါပဲမှတ်မှာပါชีตนีก็တော့ตมะเยดีกรรมนาเลมะမှတ်လို့ရမှာနားเลมะဒီတိုင်းတော့မရနိုင်ဘူးเนาะဒါမို့ชีตนีเกณฑ์อเบนามะอมีပေါ့เนาะ ชีตนีเกณฑ์นามอเปมีชีตนีเนาะไอ้หลูပြောมั้ยสู้มั้ยเนาะอ่ะเปียนสู้ป่ะมั้ยหอบีอุเซนสู้ရှင်းပြထားတယ်เนาะอล้วนสู้เนี่ยเนาะဒီမှာဒီမှာเตชาရှင်းပြထားတာကိုไอ้မဟုတ်สู้ที่สู้ส่วนไอ้မှာဒီเตยရှင်ไม่ပြေဘူးเนาะงางาဒီလောက်ที่တခါလေးလက်ဘယ်လိုပြောမလဲစိတ်แท้မှာ อ่างาอ้ายရှင်းပြထားတာကိုသူတို့อ่ะဘာဖြစ်လို့နားမလဲတာလဲပေါ့เนาะကိုကိုပဲပြစ်တင်တာပါငါပြောတာနားမလဲလို့လားเนาะဘောပေါ့ကိုကိုပြစ်တင်တယ်ဆိုတာသူတို့เจ้าหน้าတွေပြစ်မတင်ရက်လို့ပါเนาะအသေးချာနားမထောင်လို့အဲ့မှာနားထောင်လိုက်တယ်ဆိုရင်တော့အဆင်ပြေပါတယ်เนาะအာဟုသောစာမနေရငါရှင်သာမနေအယံတာရကောဤကလေတီကိဏမောအဘယ်မီရှိသနီ အမားတော်ဦးဇင်းတို့မြန်မာဆိုတော့ကောရှင်မထည့်ဘူးเนาะကောရှင်မလေးထည့်လိုက်ရင်တော့ပူရှင်းတာပေါ့เนาะဒီမှာတော့ပုံမှเนาะခြာထားတယ်ဟုတ်ပြီနံပါတ်2ကအဖြစ်ဘန်းဒီဗုဒ္ဓတခိတာเนาะဒီမှာလည်းပဲအတူတူပဲဘန်းဒီရဲ့အသုံးလေးတွေပါတယ်เนาะဒီမှာရိုသဲနေတဲ့เนาะဒီပါဠိသိက္ခာမှာကြည့်လိုက်ရင်ဘန်းဒီဘယ်လိုနေရာမှာသုံးလဲဆိုတာเนาะ အာဟုသောဆိုတာကကြီးတဲ့သူကငယ်တဲ့သူကိုခေါ်တဲ့အခါမှာသုံးတယ်ဖုန်ကြီးချင်းချင်းပေါ့နော်ရဟန်းချင်းချင်းဘန်တိဘန်နေဆိုတာလည်းပဲဖုန်ကြီးချင်းချင်းပါပဲဘန်တိကတော့အရှင်ဖျားဆိုပြီးတော့ခေါ်တဲ့အခါထုတဲ့အခါဘန်တိဗုဒ္ဓတခိတာဘန်တိအရှင်ဖျားနော်ဗုဒ္ဓတခိတာဆိုတာတော့နော်ဒီကိုင်းလောက်ထားတဲ့ကျောင်းသားတွေ ဒီတဲ့ဒုတိယလေးကဗုဒ္ဓရခိတောဗုဒ္ဓတခိတာဘောဗုဒ္ဓရခိတာဒါခေါ်လိုက်တာပဲဗန္တိဗုဒ္ဓတခိတာအရှင်ဖျားဗုဒ္ဓတခိတာ
အယံဓာရကောဤအယံဓာရကောမှာနှစ်ပုတ်အယံကတပုတ်ဓာရကောကတပုတ်နှစ်ပုတ်ရှိတယ်အယံဓာရကောဤအယံကဤဓာရကောကလေးသီကလေး nominated ဆိုတော့သီဤကလေးသီမောင်ဝနာမမောင်ဝမီဤအဲ့တော့နာမောဘာညာမတုံးမှုเนาะနာမဆိုပြီးတော့เนาะ case intermittent ပဲねဒီမှာသုံးထားတယ်ဒါလေးလည်းပဲသတိထားခဲ့เนาะမှတ်ထားခဲ့เนาะသတိထားခဲ့เนาะဒီအဖြေကတော့နောက်ကျရင်တဖြည်းဖြည်းချင်းနဲ့အိမ်မှာနားလည်သွားလိုက်မယ်ဟုတ်ပြီလားဆိုရင်အမေဝါကျနဲ့အဖြေဝါကျเนาะဦးဇင်းပြန်ဆိုပြမယ်ပါဠိလိုရင်ဆိုမယ်အာဟုသောသာမဏေရယန္တာရကောကိန်းနာမောအနေတိယပြန်မယ်အာဟုသောသာမဏေရငါအရှင်သာမဏေအယံဓာရကောဤကလေးတိကိဉ္နာမောအဘယ်မီရှိသနီနံပါတ်1ဗန္ဓေဗုဒ္ဓတက္ခိတအယံဓာရကောမောင်ဝနာမဗန္ဓေဗုဒ္ဓတက္ခိတအရှင်ဖျာဗုဒ္ဓတက္ခိတအယံဓာရကောဤကလေးတိမောင်ဝနာမမောင်ဝမီဤဟောပြီတက္ကမဤဒေါခင်ကျေစုဒီနှစ်ဝကျကိုဖတ်မယ်ဥစဉ်ဖတ်တဲ့အတိုင်းပါဠိဝကျဖတ်မယ်အဲ့ဒီပါဠိဝကျကိုမြန်မာ translation word by word translation လုပ်မယ်တက္ကမဤဆိုကြည့်ပါဟုတ်ဗျာအာဟုသောသာမဏေယအယံဒါရကောကိဉ္နာမောအာဟုသောသာမဏေယနာရှင်သသာမဏေအယံဓာရကောဤကလေးပြီးကိဉ္နာမောအဘယ်အမည်ရှိသမီးဘန္ဒီဗုဒ္ဓရတိတာအယံဓာရကောမောဝနာမဘန္ဒီဗုဒ္ဓရတိတာအရှင်ဖယားဗုဒ္ဓရတိတာအယံဓာရကောဤကလေးပြီးမောဝနာမမောဝနီပါဖယားအဲမောင်ဝမီဤဟုတ်ပြီရပြီနော်ဟုတ်ပြီဒကမကြီးဒေါ်ချိုမြင်းဖတ်ကြည့်ပါဦးအာဟုသောသာမဏေရယံဓာရကောကိဉ္နာမောအာဟုသောသာမဏေရငါအရှင်သာမဏေအယံဓာရကောဤကလေးသည်ကိဉ္နာမောအဘယ်အမည်ရှိသည်နိဗန္ဒေဗုဒ္ဓရခိတအယံဓာရကောမောင်ဝနာမဗန္ဒေဗုဒ္ဓရခိတအရှင်ဖယဗုဒ္ဓရခိတအယံဓာရကောဤကလေးသည်မောင်ဝနာမမောင်ဝမီဤအဲမောင်ဝမီဤဟုတ်ပြီဒါလေးတွေလည်းပဲအဲ့မှာကိုယ့်ဖောင်နှုတ်လေးရေးထားနော်နှုတ်လေးရေးပါဗျာအင်းဒီအခန်းပြင်ဦးရှင် assignment question ပေးမယ်အဲ့ကျရင် like ရှားနေရလိမ့်မယ်အစတည်းမှာကြိုပြောထားတယ်အဲ့မှာဖယ assignment english ရေးလို့ရလားဖယရတယ်တယ်ပါတယ်ပါရတယ်ရတယ်ဟုတ်ပြီ line number 3ရဲ့4ရဲ့သွားမယ်နားထောင်ထားဘောတိကင်ကြီးအယံဓာရိကာကိဉ္နာမဘောပုရိသအယံဓာရိကာမအေးနာမဟုတ်ပြီဒကမာကြီးတော်နင်းဒေဝီလိုင်းရှိလားရှိပါတယ်ဗျာဟုတ်ပြီမာရီဒီနေ့ပတ်တိုင်းမှာပတ်ကြည့်ပါဦးဘောတိကင်ကြီးယန္ဓာရိကာကိဉ္နာမဘောပုရိသယန္ဓာရိကာမအေးနာမဟုတ်ပြီရပြီเนาะဒကမိုင်းနေတ္တပေးပြမယ်နားထောင်ထားဘောတိရဲ့အတုံးကိုလည်းပဲဒီမှာဒကမိုင်းတို့ခြင်ထားတဲ့ဆောက်လေးထဲမှာเนาะရှိမယ်เนาะဘောတိဆိုတာက feminine gender အတွက်เนาะအဲ့တော့ feminine gender ဆိုတာနားလည်မှနားလည်အောင်မယ်ဒကမကြီးတို့ကပထမလေးလက်ဘက်ကကျောင်းသားတွေဥစ္စာမသိရသေးဘူးเนาะအဲ့တော့เนาะဒီ feminine gender လို့ပဲမှတ်ထားပါเนาะအဲ့မှာဘောတိကင်းကြီးဩတတောသမီเนาะတတောသမီဒါဘောတိတို့ဒီမှာရှေ့မှာပါတဲ့အာဟုသောတို့ဗန္ဒေတို့ဘောတိတို့ဘောတို့เนาะဘောတို့ဘွန်တော်တို့เนาะဓာရီကိုဗိုကက်တစ်ဆိုင်းလို့ခေါ်တဲ့ထူးတဲ့ဆိုင်းလို့
လိုမှတ်ထားဦးဇင်းတို့ဟွာဆွေတော့နားလို့ပြောမယ်ဆွေတော့ဦးဇင်းတို့တယောက်နဲ့တယောက်ဒီမှာနှုတ်ဆက်တဲ့ကဟိုင်းတို့အေးတို့အဲ့ဒါနဲ့အတူတူပဲเนาะဟိုင်းဟေးဟေးလို့လည်းပဲသုံးတယ်เนาะဦးဇင်းတို့ဟေးတို့ဟိုင်းတို့အတူတူပါပဲเนาะဟေးဟေးပုရိသဒါမျိုးလည်းပဲသုံးတယ်เนาะဘောပုရိသဟေးတို့ဘောတို့သုံးတယ်เนาะဟေးလို့လည်းသုံးတယ်ခုခေတ်မှာတော့ဟိုင်းဘောဟုတ်ပြီဘောရိကင်ကြီးအယံဓာရိကာကိဏာမဘောရိကင်ကြီးဩသရောသမိအယံဓာရိကာဤသူငယ်မတိကိဏာမဓာရကနဲ့ဓာရိကာမတူဘူးเนาะဓာရကဓာရိကာဓာယကဓာယိကာသာဝကသာဝိကာဒါဒုတိယလေးလဘကကျောင်းသားတွေသိမယ်နောက်ကကရှိတယ်ဆိုရင်နော်မက်စကူလင်ဂျင်ဒါပေါ့နော်မက်စကူလင်ဂျင်ဒါနော်ကရှိတယ်ဆိုရင်ဖီမီနင်ဂျင်ဒါပြောင်းတဲ့အခါမှာဤကာဖြစ်သွားတယ်ဆိုတာလေအဲ့မှာ lesson 19ပြန်ကြည့်လိုက်နော်အယံဓာရိကာဤသူငယ်မတိကိဏာမအဲ့မှာဓာရိကာရှိလို့နာမလို့ရှိသွားတာနော်အယံဓာရိကာဤသူငယ်မတိကိဏာမအဘေကိင္ကအဘေနာမကအမိရှိတနည်းဆိုတာကသဒ္ဓါရဲ့လွှမ်းမှုမှုကြောင့်သဒ္ဓါအနှက်ပဲအဲ့ဒီအနှက်ကိုတော့သဒ္ဓါသင်မရမယ်သဒ္ဓါသင်မနားလည်မယ်ကိင္မသိဘူးဒေရှင်နိုင်ကြည့်လိုက်ရတယ်နာမမသိဘူးဒေရှင်နိုင်ကြည့်လိုက်ရတယ်ကိင္အဘေနာမအမိရှိသနီကိဏာမအဘယ်မိရှိသနီပြန်ဆိုပြမယ်ဘောတိကင်ကြီးအယံဓာရိကာကိဏာမဘောတိကင်ကြီးဩသတိုသမိအယံဓာရိကာဤသူငယ်မတိကိဏာမအဘယ်မိရှိသနီဒီမှာတော့ question mark လေးမပါဘူးเนาะ question mark လေးပါတယ်ဆိုရင်တော့မေကွန်းဆိုတာရှင်းတာပေါ့เนาะအဖြေဘွားကြသွားလိုက်မယ်ဘောပုရိသဘောပုရိသပုရိသဆိုခဲ့ပြီးပြီအယံဓာရိကာမအေနာမဘောပုရိသအိုယောက်ျာဟဲ့ကောင်လေးပေါ့နော်ဟိုတိုင်းပြောမယ်ဆိုရင်တော့နားလည်အောင်ပြောမယ်ဆိုရင်တော့ဘောပုရိသအိုယောက်ျာယံဓာရိကာဤသူငယ်မတိမအေနာမမအေမီဤ3ရက်4ရက်တက္ကမအေတော်နှင်းဒေဝီလှိုင်းဖြည့်ဖြည့်ဆိုမဲဆိုကြည့်ပါဦးဘောဓိကင်ကြီးအယံဓာရိကာကိဏာမဘောဓိကင်ကြီးဩသရုသမိအယံဓာရိကာဤသူငယ်မသည်ကိဏာမအဘယ်မည်ရှိသနည်းဘောပုရိသအယံဓာရိကာမအေနာမဘောပုရိသဩယောက်ျာအယံဓာရိကာဤသူငယ်မသည်မအေးနာမမအေးမီဤအဲမအေးနာမမအေးမီဤဟုတ်ပြီเนาะရပြီဟုတ်ဒါဆိုရင်ဆိုတော့ဆရာတော်ခင်ဗျ Okay So in the question 4 you see I actually oh no in the question 3 nama feminine gender but the answer is nama a short r can we use as noun r nama Because you say the name is Ma'e. Ma'e is a feminine gender, right? So Ma'e Nama, not Ma'e Nama, right? Mm-hmm. You see? Yes, yes. Dharika Nama, right? Ma'e Nama. Dharika. Okay. Dharika Ma'e Nama, not Ma'e Nama. Yes. Ma'e Nama. Ma'e Nama. Ma'e Nama. Okay. It should be Nama. Okay.Yeah. Okay, I'm going to say it. Now, I'm going to say it. Now, I'm going to say it. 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 I'm going to say it.
ဆရာပြောတယ်ဒီကောင်လေးတွေဒီကောင်လေးတွေကမထွက်တော့ဘူးဟောဘီယာကဖတ်မယ်ဟုတ်တယ်ကျန်ကျလာယူဖတ်မှာလဲမဟုတ်လားဗျာမနက်ချမ်းလို့ဗျာဟောဘီဖတ်ချင်ပါတန်လေးကြလားတကတော့အဲ့မှာပတ်ကြည့်ပါဦးလမ်းပြောက်သွားလားဟုတ်ပြီဒီကမကြီးအဲဒီအတမ်းချရဘူးကြလားတပည့်တော့ပတ်ပြရမလားအဲဟုတ်ပြီဒီကမကြီးဒေါ်တင်တင်ဦးဟုတ်ပြီဖတ်ကြည့်ပါဦးမှန်ပါဗျာဘော၃နဲ့၄เนาะဗျာဟုတ်တယ်ဘောဓိကင်ကြီးအယံဓာရိကာကိဏာမှာဘောဓိကင်ကြီးဦးတရုသမီအယံဓာရိကာဤသူငယ်မသည်ကိဏာမှာအဘေအမည်ရှိသနည်းဘောပုရိသအယံဓာရိကာမအေးနာမှာဘောပုရိသဦးယောက်ချာအယံဓာရိကာဤသူငယ်မသည်မအေးနာမမအေးမြည်ဤအဲဟုတ်ပြီเนาะကျန်တဲ့ចောင်းသားတွေလည်းမှတ်ထားเนาะဟုတ်ပြီ9 6သွားလိုက်မယ်ကောရှင်နဲ့အန်ဆာပါပဲเนาะဟုတ်ပြီ9 6ကရှုံမပါပဲဟုတ်ပြီဘောဓာရကတွန်ကိဏာမောเนาะအဲ့တော့တွန်ကိဏာမောတွန်ကထီလာအမလားမသိပါဘူးဒီမှာနာမောဆိုပြီးတော့ masculine gender နဲ့တုံးထားပါတယ်တခါယူမင်းတန်ကတော့တွေးပါလိုက်မယ်เนาะဟုတ်ပြီဥစဉ်လည်းပဲတွေးပါတယ်ဘာကြောင့်ဒီလို masculine gender နဲ့ထားလဲခေါ်လိုက်တာကတော့သူကဓာကလို့ခေါ်လိုက်ပါတယ်ဓာကဆိုတာသူငယ်ပါเนาะဩသူငယ်တွန်းသင်ဆိုတော့ masculine gender ရှင်းပါတယ်ဟုတ်ပြီဘောဓာကတွန်းကိဏာမောเนาะဒါမေးတာဖြေရာကဘောသမဏအဟံမောင်လှနာမဓာကဆိုတာကလေးပေါ့နော်သူငယ်ဘောဆိုတာကဘုကိတ္တဆိုင်ဘုကိတ္တဆိုတာခေါ်တဲ့ခေါ်တာခေါ်တဲ့ခါမှာအသုံးပြုတယ်နော်ဘောဓာရကတွန်ကိန်းနာမောဘောဓာရကအိုကလေးအိုသူငယ်ရတယ်နော်အဲ့တော့ဒီမှာဥစဉ်တော့ဟောဖြစ်သွားအောင်သူငယ်လို့ပြန်လိုက်မယ်เนาะအိုသူငယ်တွန်သင်စီကိဏာမောအဘယ်မီရှိသနီနံပါတ်5နံပါတ်6ဘောသမဏအဟံမောင်လှနာမဘောသမဏအိုယဟံเนาะယဟံအိုသမဏရပါတယ်သိနေတာပါပဲအဟံငါတိအဟံတပိတော်တိဒါတော့ငါတိတပိတော်တိအဲ့မှာအဟံအဲ့မှာဥစဉ်တို့ vocabulary ဖတ်လိုက်မယ်ဆိုရင်ကျွန်ုပ်တို့ကျွန်တော်တို့ငါတို့တပိတော်တို့ပြောပါလိမ့်မယ်ဒီမှာတော့ဘုန်းကြီးနဲ့ပြောနေတာဆိုတော့เนาะသမဏเนาะသမဏဆိုတော့ကြိုက်သွားအောင်အရှင်းပြအောင်ဒါတွေကတော့အဲ့မှာเนาะငါတိဆိုရင်တော့ရပါတယ်ငါတီဆိုရင်လည်းပဲဒါပေမဲ့တမနာနဲ့ဆိုတော့တိတ်ပြီးတော့ဒီဟွာမဖြစ်ဘူးပေါ့နော်ဟုတ်ပြရတော့တပိတော်တီလို့ရွေးလိုက်မယ်နော်ဘောသမဏအိုယဟံအဟံတပိတော်တီမောင်လှနာမမောင်လှမိဤဝကြအမေဖြစ်တဇုံနော်ဘောဓာရကတွန်းဥစဉ်ပြန်ဖတ်ပြမယ်နားထောင်ထားဘောဓာရကတွန်ကိဏ္နာမောဘောဓာရကအိုသူငယ်သူငယ်လို့ပြန်လိုက်မယ်နော်တွန်သင်စီကိဏ္နာမောအဘယ်မီရှိသနီဘောသမဏအဟံမောင်လှနာမဘောသမဏအိုယဟံအဟံတပိတော်တိမောင်လှနာမမောင်လှမိဤဟုတ်ပြီနောက်တစ်ယောက်လောက်ဆိုကြည့်ပါဦးတပိတော်ဆုံးမယ်ဗျာဆိုပါမယ်ဗျာအဲဒီလိုဆိုမယ်ဟုတ်ပြီတကားလေးကိုဦးစားပေးလိုက်မယ်ဒီမှာဦးစင်တို့ဖွဲ့တဲ့မှာတကားဆိုတာမရှိသေးဘူးအဲ့မှာသေချာပြမယ်နော်ဟုတ်ပြီဆိုချာဘောဓာရကတွန်ကိဏာမောဘောသမဏသမဏအဟံမောင်လနာမဘောဓာရကအိုသူငယ်တ
Tonten di kaina mo abemishi dani. Bo samana o ye han han to be rodi. Maula nama, maula mi. Maula mi hobby sozo a piolite. Tokamati, I must so chime. The mafia. Bo daraga, don kaina mo. Bo daraga, o tunge. Tonten di kaina mo abemishi dani.O Samana, Aham, Maula Nama, O Samana, O Yaha, Aham, the Bido di Maula Nama, Maula Mi Ibapia. Hobby Maula Nama, Maula Mi Hobbina, Conceit the Zone Dame, Conceit the Zone, Bo Dima Bodhi Gene, Kumaga Donjani, the Usenya Dima, no.ဒီ PDF file မှာเนาะတွန်ထည့်ပေးလိုက်ဥစဉ်ရဲ့စာအုပ်မှာတော့ပါတယ်เนาะအဲ့တော့ဒီ PDF file ဒုတိယအချက်เนาะဒီမှာ skin edition เนาะကိုစဉ်ဒီ down ထားတဲ့ဒီ file က PDF file က skin edition ဥစဉ်လက်ထက်မှာရှိတဲ့ file စာအုပ်က fourth edition เนาะ၄ချိန်မြောက်စတုထားအချိန်ဟောပြီးဒီကမိုင်းတို့ဈေးရှိတာပဲအချိန်လည်းမသိဘူးเนาะဘီဘောဓာရိကေတွန်ကိန်းနာမပါဠိဝါကျရင်ဖတ်မယ်ဘောပုရိသအဟံမထွေးနာမနော်ဘောပုရိသအဟံမထွေးနာမဟုတ်ပြီပါဠိဝါကျရင်ဖတ်လိုက်မယ်ဘောတိဓာရိကေတွန်ကိန်းနာမဘောတိဓာရိကေအိုသူငယ်မတွန်သင်စီကိန်းနာမအဒီမာတော့ဦးစင်ဒါလည်းပဲရှင်းလိုက်ပါဦးမယ်ဘောတိရဲ့အသုံးနေเนาะဒီဦးစင်တို့ဖတ်တဲ့စာအုပ်လေးမှာပြန်ကြည့်လိုက်เนาะဘောတိဓာရိကေဘောတိဓာရိကေဘောတိကခေါ်တဲ့အခါမှာသုံးတယ်ဖီမင်းဂျင်တာအတွက်သုံးတယ်ဓာရိကဆိုတာကတော့သူငယ်မအဲ့တော့အီနဲ့ရှိနေတာကတော့ဗိုကက်တဆင်လာဆိုရင်အီနဲ့ရှိတယ်နောက်ကျရင်သိလိုက်မယ်ဒါကြောင့်မို့ဒုတိယလေးလပတ်ကကျောင်းသားတွေတော့သိတယ်ဒီပြီးပြီဘောတိကင်ညေဘောတိယကင်ညာကင်ညာယောဒါတွေဆိုပဲပြီးပြီနော်ဘောတိကင်ညေအိုသူငယ်မတွန်သင်သည်ကိန်းနာမအဘယ်မီရှိသနီဒီမှာနာမနဲ့ထားတယ်တွန်ကသင်မင်းဆိုတော့လည်းပဲနော်ကျင်းတာမကွဲဘူးဆိုတော့လည်းပဲဒီ pocket case ကနေပြီးတော့ထောက်ဆလိုက်တယ်ဆိုရင်တော့ feminine gender ပါပဲเนาะဟုတ်ပြီ body ဓာရိကေအိုသူငယ်မတွန်သင်သည်ကိန်းနာမအဘယ်မီရှိသနီဓာကအမေအဲ့တော့ရှစ်ဖြေတယ်ဘောပုရိသအဟံမထွေးနာမဘောပုရိသအိုယောက်ျာဟံငါသည်တပည့်တော်သည်လို့ဒီမှာတော့လို့ရှာမလို့ဘူးဘောပုရိသဆိုတာရှိနေတဲ့အတွက်เนาะဘောပုရိသအိုယောက်ျာအဟံငါသည်မထွေးနာမမထွေးမိဤဟုတ်ပြီအဲ့မှာတယောက်ဆိုကြည့်ပါဦးဟုတ်ပြီဆိုမယ်ဘယ်ဆိုမလဲဒီတော့ဆိုပါမယ်ခင်ဗျာဟုတ်ပြီအဲ့မှာဆိုကြည့်ပါဦးဘောတိဓာရိကေကိနာမကိန်းနာမအဲဟိုတွန်းထက်ပြလိုက်ဟုတ်ပြီတွန်းလေးထက်ပြလိုက်ကိန်းရဲ့ရှေ့မှာလေစောက်ရှိလားတော်မြတ်မြတ်ဟင်အသင်ပိုက်နေမမီပြန်ဖွင့်လိုက်ဘောဒီဓာရီကေကင်းတွန်းကိန်းနာမနာမကြောင်းလုံးလားဗျာအော်ဒီအိုက်မှာနေစီပါဆိုမဲ့ဘောဒီဓာရီကေဘောဒီဓာရီကေအိုသူငယ်မတွန်သင်သည်ကိန်းနာမဘယ်မီရှိသနီဘောပုရိသအဟံမထွေးနာမဘောပုရိသအိုယောက်ျာအဟံငါသည်မထွေးနာမမထွေးမိဤဟုတ်ပြီမထွေးမိဤဟုတ်ပြီနော်ဟုတ်ပြီနောက်တစ်ယောက်ဒီဥစ္စာပဲ98အမေးဖြေဆိုကြည့်မယ်ဆိုကြည့်ပါဦးဟုတ်ပြီဆိုကြည့်ပါဦး
Bodhi darike don keina ma bo purisa ahamatri nama bo darike udarudami don tendi keina ma bemi shidani bo purisa uyauja ahangadi matri nama matri mi i. Hobby, no channel channel releve, matame, no. Hobby, you send a line number 9, 10 dollar, met, alebe, a me, pibabe, no. Bosamanera, yan, we are all, no. The Asiana, but the bill of my mouse, no, pioga, bibi, no. A vocabulary patchy no. A young house, no. Masculine gentle, singular to a tone, eh. Masculine China singular tatutia lila pagacham nari nalame, Brahma lila pagato matia diro nalema mobu, nam leve pen nam, shivu, zaima, and to my bureta, wiziti la, outi sent them beme, nam le leon them beme, iro, kulolo zero, titan live matao, bo samanera, no, asian we haro, gain namo, asian we haro. I know Paliga to a to Poe, Sire, and Nelidia time to a tape, Sire, no? A tape, Sire, Suraga, a Zanga, E. Wiharaga, Jong, E. Jong, E. Jong, the Sura, Ozeno, kiss, and nepe, no? Now Suraga, stand and kiss, and ten and Pombi, Tomare. I lo, Naku Bounta Bare, Naku Bounta Retro, and Nakaleve, Nakusi Lame, Uzem, Majagan, now from the Mesa Piva, me, Azan, we are all Ejang, the Gainamo, a bear me, see the knee. Taro di Satan Pianjara, but Gainga, a bear Namaga, a me, I don't see the knee, Suraka, or the tie no. Mujang, sit the knees to the Neliga, Utralare, gay, Matibuso, and dictionary Chilo Yare, gay what, a pair of pile, Nama, a meal of pile, meditation in my popiale, gay namo, no, sit the knees to the art or popiama, dictionary Chileve, no, gay namo, a bear me, sit the knee, no, Obi, Zembians of Yame, Paliwaja. Bho samanera ayan viharo gain namo patekha ma le be techa na thong tha no techa na thong tha su ra ga no ajin ba taw lai me tichu su yin no usin lo sya tama ri no ayan vi ro ba ro ai lo phet set de su yin ta sait su ra no ayan viharo ai ma tua di na pou si ra wo si de tai tu ro phat se chin na ai lo phat se chin lo le ai lo le be phat ya ma no shu cha yan wi ha ro ro ba ro da myo ri twa twa sat da yan wi ha ro da myo ri twa phat de yan wi ha ro yan wi ha ro u zin phat da le na thong chi yan wi ha ro ho strap paw no ti da le no yan wi ha ro da myo phat de A young wheat harrow. Tomo, a young wheat harrow. No, Matu, no, not a chayarache, no. I do pateka, my leve, I ma, te charlie, I ma, goose, I me, three tarne, no, da. Hello, my patalum, who, you must I look, Maria, Mari. I look, Mari, my pithem, no. I do, Timauseno, Pali pateka, ma, Pali, no. And then you be permit three types of permit. Obi Bosam Nera, Yang we are okay, Namo Bosam Nera, Oko Yen. Oh, sorry. A bomb maleve, Tam Niralu, Tona, Red, Retima, Uzen, Tam Niralu, Saton, like Queen Lum Tonano. Bosam Nera, O Samane, Yang we are or each on the gay Namo, a bear me, Sidney, Cosimali Pine or Coma Bono. Bobby, a pea, pame, ponto, semina, a young viharo, jeta, zeta, wana nama, zeta, miama, dantoneve, palaime, no? Ponto, semina, a young viharo, zeta, wana nama,
Bondo Samana, Dima Samana, Subiro, no? Di Bokete, no? Bokete, Bokete Alobo, no? Bokete Plurene, Sinire, no? Dolo Bianime, Tajamo, Bondo Samana, O Samana, Do, Damamo, O Yahan, Do, Ajan Wiharo, Ichang, Di Zeta, Wananama, Zeta Won, Mi. Wana Puzeno Myamamu Pulaito Wombo Mana Myamamu Pulaito Mambo Sati Ma Sati Mana Sati Ma I Lube Nabiro Bale Sita Wono Mika Tawa no Mika Tawa Myamamu Pulaito Mika Ta Wono Tamuri Picona no Sita Wana Myamamu Pulaito Zeta won lo pietuara, no, wanaga won, no, I lo pietuare hobby, no, bondo samana jan wiharo jit, zeta wanana ma, bondo samana o samana to, a jan wiharo ichang di zeta wanana ma, zeta won mi e, di a me pile di al pachiba, oh. Do we know how about my beer? Oh, be Pachiba. Oh, Samania, I am. We are all gain our more. Oh, Samania, oh, yeah, I am. We are all each young, gain our more. Then he can leave. Bondo, Samana, I am. We are all sit down when I'm Bondo, Saman, Bondo, Samana, oh, yeah, and do. Ayan, we are all each of these. Sit down, and I'm a little one. Yes, sit down, me, Hobino. Samni Yalu Mapaneno, Yakago shall be Pame, Samni Ralu Pameno. Hobby, Talipi and Rhino, we are Yolu Mapane, we are Rolu Pame, Yakago shall be Pame. Hobby, I rose and all me, Pierce, say, John Long, Pitabi. Sejalon Pita Biaido, no, Tugmai, to Kenchisu, Sejalon Palujamla. Yeah, yeah. Obi Pibi Pame, Tugmai Pachibao. Auso Samanira, Yandareko, Kainamo. Auso Samania, Samanira, no, Yago Sali Pame, Samanira. Nasuso Samanira, Nasin, Samani, Yandareko, Ikaleti, Kainamo, Beni, Sitani, Bandi, Bodarakita, Yandareko, Mawanama, Bandi, Bodarakita, Asimpaya, Bodarakita, Yandareko, Ikaleti, Mawa nama, mawa ni'i, poti kinyi, yandarika, kainama, poti kinyi, o tato temi, yandarika, itunge mati, kainama, abemi, sitemi, popurita, yandarika, maenama, Popurita, O Yautia, Popurita, O Yautia, Yandarika, Itune Mati, Mainama, Maini. Cynthia, the Santa Cunali, Siali, I'm a man and mouth to Mare, look, you're like Delicia. The girl, Mamma, no, yes, I'm not. Mamma, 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 I'm a Tava, I'm not Jama Sindam, I hate Talai, no? Oh, Tareka, don't gain more. For Dareka, O Tune, Don Tinti, Kainamo, Mammy, Titani, For Samana, Aham, Mangla Nama, For Samana, O Yehe, Aham, the Biro Di, Mangla Nama, Mangla Ni, For the Daike, Kainama. Don't think the
Ahangati mate nama mate ni i bosamanira ayan viharo gainamo bosamanira o tamani ayan viharo i jangdi gainamo bemi siddhani bonto samana ayan viharo jetavana nama Ponto Samana, O Yahando, Ayan Viharo, Ijangi, Jeta Wana Nama, Jeta Wumi Vapya. And Setomi Hobby Yavino, I ma, Matam, Chana Chamari Leve, Zeno, Chana Tipolidi, I ma, Dirios Gloni Leve, Senata, no, I mauseno Krama, and Dra Chempo, no, Dra Chenten, Pien, Senasari, Yala Leme, no. Obi drachin then be anti watcher usen tatomena. Obi se nenetala me, se mea penny lemina. Obi di ma guado, no, Jeff Mayan, no, Mayame taba, don't lay yet, lane gut. Nepe, myama pian, no. And the be my mabian, Timaleve, question and sababe, not dip my swing, question and salade, the malebe, question and sartone, question and sal, lileve, question and sabe, no, zeno, no question, mabara, I mam, messy lesia, lilipo, no. Obi, uzen papia me, a young gay na mo, no, a young gay na mo. Ajahn Buddha Rakhito Nama Ime Dima Satwebi No Satwebi Vocabulari De Pakhere No Ime Kain Nama De No Ime Kain Nama Ime Samnira Nama Tung Kain Namo Aham Mawa Nama Tome Kain Nama Mayan Samna Nama, Tarozen Utama Palaita, Bo, Tama Palaito, Taleva Pachi, Ajian Kain Namo, O Tima Ajian Kain Namo, Timacharo Nama, no? Obi Ajian Kain Namo, Ime Kain Nama, Sentila in Tibare, no? Ajian Namo, Boto, Bota, Tasuga Bare, Namo Nama, Bo. Yanga doesn't sing la, no? Sing la, Tariara Tabara, no? Tasinabu Pioraba, Ime Kainama, Ime Flure, Tamu Nama, Lucinida, no? Don't gain Namo, Shimpia, Shimpia. Oh? It reader was out, Emaro. Namanega, Ime Kain Namovia. Nama Luciam. Dema Nama Pia Malavia. Oh, the piano, Nama Luciam. Dema Dema. Ime a plure, no? Ime a plure, suro nama subiro. Plure, siale me. Obi, that's when a young gay namo, a young boda, rakito nama hobby. Obi, takamai to chochome, pachime. Ima piabomo. A young gay namo, a young boda, rakito nama. Ime gay nama, Ime samanera nama, don't gay namo, aha mawa nama, don't me gay nama, maya samana nama, maya samana nama. And hobby, maya samana nama, yabina. Hobby, tukamai, don't name, te we line, pachibao, ali what have a pap. Ayan gain namo. Ayan Buddha rakhito nama. Ime gain namo. Ime samana samanira nama. Don gain namo. Hamawa nama. Don me gain nama. Mayan tamana nama. And hobby yabi, no? Timaleva namatis when me nepsi shime. A young other Eva, Iso and all to go to English, must this, no? This, no?
this di aya di ha ai ma tat shi tat mae a kon long na nyon pya lo ya da paw na hob bi ai lo a yan bodha rakhi to na ma su lo phie tha da le ne be shi da na hob bi da swa a yan ta ma me pyo lai ba me a yan i tu ti di lo be pyo di lo be pyan lai mla ta ma mho အရာဤသူလိုပြန်လိုက်တယ်နော်ဒါမှမဟုတ်ဘူးအရာဤဟန်တိရတယ်အရာကကြိုက်တာဆွဲလို့ရတယ်လေကြိုက်တာညှွန်လို့ရတယ်လေဒေသနဲ့အတူတူပဲနော်ဒါမို့အရာကိန်းနာမောဒါကိန်းရဲ့နာမရဲ့နှစ်ခုပေါင်းထားတာနာမောလို့ရှိနေတာကမက်စကူလင်ဂျန်တာနော်မနေတေးစင်္ဂလာမို့အော်နဲ့ရှိနေတာနော်ဒီစကားကိုဒီလိုပြောရင်အဲဦးဇင်းတို့ပထမလေးလောက်ဘက်ကကြောင်းလိုက်ရင်နားမလည်သေးဘူးကိစ္စမရှိဘူးရတယ်နော်ဟုတ်ပြီအရန်ကိန်းနာမောအရန်ဤသူတီလို့ပဲပြန်လိုက်မယ်နော်အရန်ဤသူတီကိန်းနာမောအဘယ်မြည်ရှိသနီအရန်ဗုဒ္ဓတခိတောနာမအရန်ဤသူတီဗုဒ္ဓရခိတောနာမဗုဒ္ဓရခိတမိဤဟောပိတကမာယီဒေါနှင်းဒေဝီလိုက်ပါဠိဝါကျယံဖတ်မယ်ဖတ်ပြင်မြန်မာနဲ့တရားပြန်မယ်ဖြည်းဖြည်းရှုမယ်အယံကိန်းနာမောအယံဤသူဒီကိန်းနာမောအဘယ်မြည်ရှိသနည်းအယံဗုဒ္ဓရခိတောနာမဤသူအယံဤသူဒီဗုဒ္ဓရခိတောနာမဘုရားရခိတမြည်ဤအဲဟုတ်ပြီရပြီနော်ဟုတ်ပြီနံပါတ်2အိမေကိန်းနာမအိမေဆိုတော့အဲ့မှာဖတ်ခဲ့ပြီးပြီဟာအိသူတို့ဟာအိမေဤသူတို့တီအဲ့လိုပြန်လိုက်မယ်နော်ကိန်းနာမအဘယ်မြည်ရှိကုန်တနီကုန်မဲ့ထည့်ပေးလိုက်မယ်ကြမထည့်တော့ဘူးအဘယ်မီရှိကြကုန်တနီရပါတယ်ဒီလိုလဲကြကုန်ကြရောကုန်ရောထဲ့မယ်ဆိုရင်တော့ဒုံများကုန်ကြပါစေရမှတ်ကြဘူးဒါဖလူတယ်နော်ဣမေဤသူတို့ဒီကိန်းနာမအဘယ်မီရှိကုန်တနီကုန်မဲ့ထဲ့လိုက်တော့မယ်နော်ကြထဲ့လည်းပဲမှန်ပါတယ်နော်ဥစဉ်ဆွဲနေတာတော့အဘယ်မီရှိကုန်တနီနော်ဒါမှမဟုတ်ကြဆွဲနေတဲ့ဆွင်လည်းပဲအဲ့မှာကြနဲ့ပြန်ရပါတယ်เนาะဟောဘာပြအစားဥစဉ်ဆိုတဲ့အတိုင်းဆိုလိုက်ပါเนาะဟောပြီဣမေဣမေကိန်းနာမဣမေဤသူတို့တိကိန်းနာမအဘယ်မီရှိကုန်တနီဣမေသာမဏေရာနာမဣမေဤသူတို့တိသာအတာမဏေရာနာမသာမဏေတို့မိဤမိချာကုန်ကြီးမလုံးနဲ့နော်မိဤလိုပဲပြန်လိုက်မယ်ဟုတ်ပြီတက္ကမိုင်းဒေါ်တန်တန်ဦးအဲ့မှာနံပါတ်2ဖတ်မယ်ပါဠိဖတ်မယ်ပါဠိဖတ်ပြင်အဲ့ဒီပါဠိကို word by word translation လုပ်မယ်အမဖျံတိမေကိနာမတိမေဤသူတို့တိဒီကိနာမအဘယ်မီရှိကုန်သနီဤမေဣမေသမဏေရာနာမဣမေဣသူတို့သည်သမဏေရာနာမသတမဏေရောမိဤအဲရပြီနော်နံပါတ်3သွားမယ်နော်ကျန်တဲ့ကျောင်းသားတွေလည်းမှတ်ထားနည်းနည်းမှနေတရားဘာညာမရလည်းပဲတန့်ပြီးမှတ်မိလည်းပဲအခုစောက်ပေးလေးမှာကပ်ပြီးတော့တို့ထားလိုက်နော်တုံကိန်းနာမောအဟံမောဝနာမအမေဖြစ်နော်တုံကိန်းနာမောတုံသင်တိကိန်းနာမောအဘယ်မီရှိသနီကိန်းနာမောဒီနှစ်ပုတ်ပေါင်းထားတယ်ကိန်းရဲ့နာမရဲ့ပေါင်းထားတာကိန်းကအဘယ်နာမကအမီရှိသနီဆိုတဲ့အနက်ပူကသဒ္ဓါရဲ့လွှမ်းမိုးမှုကြောင့်ထွက်သွားတယ်နော်တော်မအနပူတွေနားလည်ဖို့အတွက်ဥစဉ်တို့သရာတင်လိုက်ရင်သိပါမယ်နောက်ပိုင်းမှာသရာကျင်းဆိုတာရှိတယ်เนาะတန်ဆင်းတော့သိပါတယ်တခါယူမင်းတန်တာဘာသမတ်လဲတခါကြီး
Okay, Bobby, the map, no, Bobby, he at the tea, no, the masueno at the tea, no, Tereseno, Terese at the tea, the masueno, Bobby, he, no, she le papa say, no, I don't need that, he put a comma, she paresueno, the Bobby, the map, no, some sub found, so you know, the Bobby, the ma, no, thousand of shiny, she pare, no. ပါရှင်ဘလူပါရှင်ဘလူဆိုရင်အများကြီးပဲသူ့ဟာသူเนาะသူသင်္ကေတလေးနဲ့သူရှိပါတယ်เนาะဟောပြီတွန်ကိန်းနာမောတွန်တန်တီကိန်းနာမောဘယ်မီရှိသနီဟောပြီအဖြေဝါကြအဟံမောင်ဝနာမအဟံငါတိမောင်ဝနာမမောင်ဝမီဤဟောပြီ line number 3 อู้อ่องๆล่ะฮัลโหลเต็มมาเปียฮอบีไอ้มาผัดจิบ่าออนไลน์นัมเบอร์3ตองเกนามออหันมองวะนามตองเต็นทีเกนามออเบมีชิตะนีอหันมาทีมองวะนามมองวะมีมองวะมีฮอบีไอ้มาหน้าถองๆ Don't gain no more, Baliwacha Palai, no? Don't gain no more, Baliwacha Papi, Ari Baliwacha Papi, no? Yama translation to Amen, no? Don't then the gain no more, bear me shitani, Yama Wapaiwa translation to Lime, a Piwacha Pame, a Hamanwa Nama, Ta Baliwacha Palai, Ari Baliwacha Gum, Yama translation Lome, Ahangati Mawa Nama Mawa Mi Hobi Dagato Aima Bian Pachiba O Mabia Donke Namo Aham Mawa Nama Donke Namo Don Dendi Gay Namo Bel Mishidani Aham Mawa Nama Ahangati Mawa Nama Mawa Mi And gain now, gain now more, no? Gain now more, palai, no? Gain now more, pen, no? Gain now more, Zen Patamares in the bear, gain lupamen, no? Gain lupamen, no? Obi, line number four, Yabi, no? Line number four, touch of blue red set, Obi, no? Don't make gain now, ma, no? Don't make gain now, ma. Tome gain nama, tome a blue resilo dima, blue resilo nama, sugar blue denesi. Majian samna nama, tome in a mirror, Majian epsire, don't a mirror, han epsire, menu petuam lo, men petuam lule, nas yangon tuam lo. Mendo petua cham lule. Nga to yang kong toa jam lo. I lo bo no. I ma seng lan e me, seng lan e pse me, plu ran e me, plu ran e pse me, ta di ta bo ba be. Obi, do me gain na ma, do me ten do di gain na ma, a be mi si cha, kong ta ni, be mi si kong ta ni. A bo a jam tero, usu lo, ma teo. Do me ten do di gain na ma, a be mi si kong ta ni. Majian samna nama, majian ngato di samna nama, samna to mi'i, mi'kong ilo mabene, samna to mi'i hobi. Tengamai do nenu nu aung pachiwa o, line number four. Dima dia, do me ke nama, do me tendo di ke nama, ape mi si kondani. Maya samana nama, maya ngaro di samana nama, samana ro mi'i. Yeah, samana ro mi'i. Hobi, leku lompi tabi, leku lompi tabi siro. Takamai, aima, tika nebira, takamai tom, yam ya we. Tika nebira, leti, pibi, pibi pame, aima. Di Bali wajah pame yang wafan wajah translation lo me, ima pibi su me no, su jibao. Bapya. Ayang gay namo,
Ayan Buddha Rakito Nama. Ayan Ituti Kainamo. Abemi Shitani. Ayan Buddha Rakito Nama. Ayan Adi. Buddha Rakito Ituti. Timapia. Ayan Ituti. Buddha Rakito Nama. Buddha Rakita Mi. Ime Kainama. Ime tamanira nama. Ime itu doti kainama. Pemi shi kontani. Ime tamanira. Tamanira nama. Ime itu doti. Tamanira nama. Tamne do mi i. Don kainamo. Aha. Mawa nama. Don tendi kainamo. Abemi shitani, ahamawa nama, ahangati, mawa nama, mawa mi i, dome kainama, ayan samana nama, dome tendoti, kainama, abemi shikontani, mayan samanas nama, mayan ngadoti, Tamana nama, tamana do mi i papia. Tamana do mi i, no? Tamana do mi i papia. Timalo ve pausen ma, tong lia lenka subito pare, no? Tong lia lenka, no? Di wacha e tboli, no? Tong lia, ta usen no pungi di biore saka, no? A jempo no, amanga a jesuin, tong lia ta. Tong lia ye, a ta ye. Lenka lo piora, not a chimbo. Present on Yamamu Pulita, where ma now ma. I lo, no? Yamamu put the lo, no? Satio seldom Yamamu Pulu. T don't let out, leve, don't lay a lo, Yamamu Pulita, no? O be it in ma, shilling chili, no? Garia mapanto, watch a mian night. A jane, boda, rekito, nama, ketore, no? Napoku. Two door and Nessie no? Don't lay at her. Dima barren, no? Two door and Nessie door John, barrel, eh? Don't lay at her. I look your end, no? Two door and Nessie door John, don't lay at her. Dima, two door and Nessie, canana. Pony, don't donor, only article and not a man the no? Me, Yeah, but I'll be near it, no? Dima, do the they have done it. Pull like the halibut, not a news and hollow pay like that. What shall we? Tima, two thought and Nessie thought on, don't lay at her, no? Don't lay at her, don't lay at them, Yamalu. Now who look on it? Lay in that cheetah, she thought on, lay gutter, link up who look on, coy, no? Oh, baby, don't lay at her, so that don't lay at ye, a tie, no coupanta. Only answer a dritane to the way. Two thought a taka a net. Two thought a net. Ero pokaro nepo, no? Time a negaba penile. Two needle. Oh, Bobby, a jan dimachilator, no? A jan bota, ducky tornama, a jan e to thee.
ဗုဒ္ဓရခိတောနာမဗုဒ္ဓရခိတာမိဤအယံဤသူနဲ့ဗုဒ္ဓရခိတာနဲ့ကနှစ်ယောက်လားတစ်ယောက်လားတယောက်ပါဗျာ။ဟုတ်ပါဗျာ။အဲ့ဒါကိုတုံလျှက်ထလို့ပြောတာပဲနော်။အဲ့ဒါကိုတုံလျှက်ထလို့ပြောတာပဲတခြားမဟုတ်ဘူး။အဲ့တော့ဥစဉ်တော့ English ဝါကြတယ်စဉ်းစားမယ်ဆိုရင်တခြားမဟုတ်ဘူး။ Subject နဲ့ Subject Complement ပဲ။အယံဥပနာမပြောလိုက်မယ်နော်။ဒါဆို English လို့အယံဥပနာမအယံဤသူသည်ဥပနာမဥပမိဤအဲ့ဒီဘလို့ပြောမလဲ English လို့ This is ဥပပဲလေမဟုတ်ဘူးလား This is ဥပ This နဲ့ဥပနဲ့ဘာဖြစ်လဲနှစ်ယောက်လားတစ်ယောက်လားတစ်ယောက်ထဲပါဗျာတစ်ယောက်ထဲရဲ့အဲ့တော့ဒီမှာဒီလိုဝါကျမျိုးကိုဘာမှမဟုတ် Subject နဲ့ Subject Complement ပဲအဲ့လိုနားလည်လိုက်နော်တုံလျက်လင်ကဆိုတာတခြားမဟုတ်ဘူး Subject ရဲ့subject နဲ့ subject နဲ့ subject complement မယ် english နဲ့ရှင်းပြပြောလိုက်မယ်ဆိုရင်အယံဗုဒ္ဓတခိတောနာမဣမေသာမဏေရာနာမဒုစရာဘွိုင်းနော်ဒီဟာတွေကကျောင်းသားဒုစရာ students ဒီလူတွေကဘာလဲကျောင်းသားတွေပဲဒုစဒါတွေကကျောင်းသားတွေပဲဒါတွေနဲ့ကျောင်းသားဒုစနဲ့နော်students နဲ့အတူတူလားတခြားလားတူတူပါဘူးပါဗျာအတူတူပဲအဲ့တော့ဘယ်နားလဲမလဲအဲ့မှာ english grammar တွေဘယ်လိုရှင်းလဲဥစဉ်နားလဲတာတော့ subject subject complement အဲ့လိုပဲနားလဲတယ်အဲ့တော့ပါဠိမှာပြောတယ်အခုရှင်းပြနေတဲ့တုံလျက်လိန်ကဆိုတာတခြားမဟုတ်ဘူး subject နဲ့ subject complement ပဲနော်အဲ့လိုပဲနားလဲလိုက်အဲ့တော့ပါဠိမှာဆိုရင်တော့ subject ရဲ့ subject complement ရဲ့က gender number case တူရမယ်နော်ဒါဒုတိယလေးလောက်ဘက်ကကျောင်းသားတွေသင်ငယ်ပြီးပြီနားလည်ပြီးပြီနော်ဟုတ်ပြီအဲ့တော့နားလည်မယ်နော်ပြန်ပါဗျာအဲ့တော့တုံလျက်လိန်ကအတူတူပဲလိန်ကကိုတော့မရှင်းတော့ဘူးနော်တုံလျက်ကိုပဲနားလည်အောင်လုပ်လိုက်တော့နော်လင်ကပ်ကမလို့နော်မလို့နောက်ကျရင်သိလိုက်မယ်လင်ကပ်ရှင်းတယ်ဆိုရင်ရှုပ်ကုန်လိုက်မယ်နော်ဟုတ်ပြီရှင်းမှရှုပ်ကုန်လိုက်မယ်နော်ဟုတ်ပြီဦးဇင်း new share တင်ပေးလိုက်မယ်နော်ဦးဇင်းဒီမှာ new share တင်ရောက်ပြီလားရောက်ပါပြီဗျာရောက်ပါပြီဗျာသမခန်းဒေါ့ဇင်တို့ပြောပြပြီဒါလေးတွေစဉ်းစားဖို့အတွက်ဥစဉ်နော် grammar တောင်းလိုက်မယ်နော် grammar ဗုဒ္ဓဖျာပုံးလိန်နဲ့တီဗုဒ္ဓဝိပတ်တယ်နော်အနာမတယ်နော်ဒါတွေဆိုတော့နာမနာနားလေနော်ဘယ်ဘယ်ပြရလဲဥစဉ်တောင်းတာလေဥစဉ်ချင်းပြခဲ့တယ်နော်အဲ့တော့ဥစဉ်တော့အဲ့မှာအကုန်လုံးကနားလည်ပြီးသားပါနော်ဘတ်ဖောင်တွေတော့နားလည်တယ်နော် noun form ပေါ့နော် noun form ဆိုတာကဘာလဲဆိုရင်နော်အဲဒီမှာလည်းပဲရှင်းပြနာမနော် stand case intent noun နော် stand ဆိုတာကဒီဘုတ်ကို stand လို့ပြောတယ်နော် stm stand ဝိပတ်ကိုတော့ case intent လို့ပြန်တယ်အဲ့နှစ်ခုပေါင်းလိုက်ရင်နောင်းရတယ်နော်ဥမာဆိုကြပါစို့ဗုဒ္ဓဒါစတန်တိပုတ်ဗုဒ္ဓဆိုတာဘာလဲဗုဒ္ဓဆိုတာဘာလဲဖျာဖျာပါဗျာဖျာနော်တိပုတ်တိပုတ်ရဲ့အနက်ကဖျာနော်ဟုတ်ပြီအော်ထည့်လိုက်ပြီဗုဒ္ဓရဲ့ကိုယ်ရင်ပေါင်းလိုက်တော့ဘာဖြစ်သွားမလဲဘုဒ္ဓောဘုဒ္ဓောဆိုပြီးဖြစ်သွားမယ်အဲ့တော့ဗုဒ္ဓောဒီနောင်းမယ်နော်ဒါဆိုရင်နောင်းဆိုတာကမှတ်ထားရမှာကအစိပ်ပိုင်းနှစ်ခုပေါင်းထားတယ်နော်ဒါကပထမလေးလက်ဘက်ကကျောင်းသားတွေနော်မှတ်ထားမယ်
အဲ့တော့ပါဠိမှာနောင်ဆိုတာကအစိပ်ပိုင်းတစ်ခုပေါင်းထားတယ်အစိပ်ပိုင်းတစ်ခုဆိုတာကအင်္ဂလိပ်လိုပြောမယ်ဆိုရင်တော့ a stand ရဲ့ kiss ending ရဲ့မြန်မာလိုပြောမယ်ဆိုရင်တော့ဦးဇင်းတို့တီဖို့ရဲ့ဝိပတ်ရဲ့ပေါ့နော်ဝိပတ်ရဲ့အဲ့တော့အစိပ်ပိုင်းတစ်ခုပေါင်းထားတဲ့အတွက်အ ਨੇ ကလည်းပဲနှစ်ခုရှိတယ်အ ਨੇ ကလည်းပဲနှစ်ခုရှိတယ်နော်အနက်ကနှစ်ခုဆိုတော့အဲ့ဒီအနက်နှစ်ခုကဘာလဲဆိုရင်စတန်ရဲ့အနက်တီဘုတ်ရဲ့အနက်ဝီဘုတ်ရဲ့အနက်ပဲအဲ့တော့ဘုတ်တော်ဆိုရင်စတန်ရဲ့အနက်ကဘာလဲဆိုရင်ဖယားဝီဘတ်ရဲ့အနက်ကဘာလဲတီဖယားတီအဲ့လိုအနက်အဓိပ္ပာယ်ရှိပါတယ်အဲ့တော့ဥစဉ်ပြန်ပြောလိုက်မယ် noun form noun form noun form ဆိုတာကတခြားမဟုတ်ဘူးအစိပ်ပိုင်းတစ်ခုပေါင်းထားတယ် stand ရဲ့ case intent ရဲ့နော်ဒုတိယလေးလဘက်ကចောင်းသားတွေတော့နားလည်ပူပါပါပဲ stand အစိပ်ပိုင်းတစ်ခုပေါင်းထားတဲ့အတွက်နော်အ ਨੇ ကလည်းပဲနှစ်ခုရှိမယ် stand ရဲ့အ ਨੇ ရဲ့တီပုတ်ရဲ့အ ਨੇ ရဲ့နော်ဟုတ်ပြီဒါရီအရောအကျဲကြီးအများကြီးပြောခဲ့ပါတယ်။ထားတော့အဲ့တော့ဒီမှာဝိပတ်နဲ့ပတ်သက်ပြီးဝိပတ်ဆိုတာ case intent ပါပဲเนาะ။ဝိပတ်ဆိုတာရှိတယ်ဝိပတ်နဲ့ဆိုတာရှိတယ်။မဟုတ်เนาะ။အဲ့တော့ဝိပတ်ဆိုတာကဥစ္စာတော့ case intent နေဘယ်နှမျိုးရှိလဲဆိုရင်၈မျိုးပေါ့เนาะ။အဲ့လိုမှတ်လိုက်မယ်။ဒီမှာဝိပတ်တဲ့ဥစ္စာပေးထားတယ်ဒီမှာเนาะ။ပထမအာလုဒုတိယတတိယစတုတိပင်ချမီစတိစတမီဟုတ်ပြီစတိစတမီဟုတ်ပြီဒါကတော့ဒုတိယလေးလဘက်ကကျောင်းသားတယောက်ဒေါ်တင်တင်ဦးလားဒုတိယလေးလဘက်ကနော်ဟုတ်ပြီတခိုင်ဒေါ်တင်တင်ဦးဒီမှာပထမအာလုဒုတိယတတိယစတုတိပင်စမီစတိတတမီဟုတ်ပြီပထမဝိပအာလောဝိပဒုတိယဝိပတတိယဝိပအဲ့လိုဝိပလေးထည့်ပြီးဖတ်ကြည့်မယ်ဒီမှာဖတ်ကြည့်ပါဦးပထမဝိပအာလောဝိပဒုတိယဒုတိယဝိပတတိယဝိပတုတ်တိဝိပပြင်စမီဝိပစတ္တိဝိပတတ္တမီဝိပပါဗျာအဲဝိပတ်မဝိပတ်လို့ဖတ်မယ်နော်ဝိပတ်တိယလာတာနော်ပထမဝိပတ်ဆိုပြီးတော့ပြန်ဖတ်ကြည့်ပါဦးပထမဝိပတ်အာလောဝိပတ်ဒုတိယဝိပတ်တတိယဝိပတ်စတုတ်တိဝိပတ်ပြင်စမီဝိပတ်စတ္တိဝိပတ်တတ္တမီဝိပတ်ပါဗျာဟုတ်တယ်ဝိပတ်ဆိုတာကဒကမာကြီး case intent ကိုပြောတာเนาะမှန်ပါဗျာ case intent နေ case intent ဆိုတာမှတ်မိသေးလားမမိပါနဲ့ဗျာအဲ case ကဘယ်နှမျိုးရှိတာလဲ case ရှိရှင်းမျိုးပါဗျာရှင်းမျိုးပထမဆိုတာကတခြားမဟုတ်ဘူး nominate case เนาะအတူတူပဲเนาะအဲ့တော့ထန်းနေကရှုပ်နေတာเนาะထန်းနေအတက်နိုင်မြတော့ဥစဉ်ရှောင်းတော့ရှောင်းပါတယ်เนาะဒီမှာတော့ရှောင်းလို့မြတော့သုံးလိုက်မယ်ပထမဝိဘတ်လို့မြန်မာလိုမှတ်လိုက်တော့ဒီစာအုပ်လေးသင်ထားတာဆိုတော့တက္ကမကြီးတို့ပါဠိမေးအစီအမပြောတာကဥစဉ်တော့အင်္ဂလိပ်လိုသင်တာဆိုတော့ nominate case เนาะအလုဝိဘတ်အလုဝိဘတ်ကြတော့အလုကိုတက္ကမကြီးဘလို့ပြောလဲဘုကေတိကိစ်ဗျာအဲဘုကေတိကိစ်နော်ဟောဒီဒုတိယဝိပဒုတိယဝိပကြတော့ဘယ်လိုပြောလဲအကျူစေတိကိစ်အကျူစေတိကိစ်နော်ဟောဒီဒုတိယတတိယကြတော့တတိယဝိပကြတော့ဘယ်လိုပြောလဲ instrumentation ဟောဒီစတုတ်တိဝိပကြတော့အင်္ဂလိပ်လိုဘယ်လိုပြောလဲdedicate case not dedicate အဘီသူတို့ရဲ့အသုံးကိုလည်းပဲဥစဉ်နော်ပါလိမန့် EC ကို quotation လုပ်ပြီးတော့တဖြည်းဖြည်းချင်းရှင်းပြမယ်အဲ့မှာအခုတော့အဲ့မှာထားအောင်
Pinsami jaro English lo pinsami viva no English grammatical term no blue piano pinsami viva tigo ablate case lo piano no ablate no chatti sati po no chatti viva English lo piano blue piole genetic case aduruba usage le aduruba no satami vipatti tatami vipatti po aya tatami vipatti english grammatical term charo blo pyo le blo tong le genetic case no hobi ai lo tu ye usage ko ro naw ma u sen tiphi phi chin pyan pyo pya me naw da ma no Hobby Iro, Bota, oh, no, Bota, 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 Garo, Timastan, Bota, and Nama, all Salito, Bota, Lupatama, we ban Singlan and Sire, Plural and Jaro, Bota, Lucire, Tigmai, Totenu, Bota, Bota, Bob, Bota, Bota, Ponto, Bota, Pibiso, Messo, Chibao. Bodha, Bodha, Bo Bodha, Bodha, Bondo, Bodha, Bodhin, Bodhi, Bodhina, Bodhibi, Bodhihi, Bodhaya, Bodhasa, Bodhanan, Bodha, Bodhasma, Bodhema, Bodhahi. Bodhi, sorry, the mouse and each other, you know. Bodhihi, Bodhibi, Bodhasa. Bodhanan, Bodhi, Bodhasmi, Bodhimi, Bodhi Subhapyan. Bodhi Subhapyanmalu Pyanne Kha Charo Nominate Case Patamavipakku Blue Pyanle Tika Ka Lu Pyanne, no? Bukit Case Karo Khora Suro Bhamam Thubu Khora, no? Achusete Tutya Vipakku, Achusete, Achusete Tutya Vipakku Blue Pyanle Go to, no? Tatia, we bacharo, blue piano, deep and men, young piano, stoti, we bacharo, ah, lupiane, pian samicharo, ma chong, au chalupiane, satijaro, eat twenty gulupiane, tatamicharo, night twin, young lupiane, satibo, no? Hobby, I know, not him, not the young, did the bad twin, pataya, Uzen, Dima, Boto, my Boto nominated Singla Mula, Patama, Weepa, Ego Mula, nominated Singla, no, Dima, Boto, Oya Bountare, no, Deepoya and Neye, Weepa and Neye, Deepoya and Nega Bale, Deepoya and Nega Paya, we buy a cabale. Pika, Pobiaido, Boto, Paya, Pika, Ka, Paya, Ti, Paya, Ka, Paya, Ka. No, I lose you, man. Bota, Jaro, Plure Mula, Plure Suro, Domia, Gonja, Talitabi, like me. Payato, ti, payato, ka, payato, ka. I do so, man. Boto, payati, payaka, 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 diahoi. Tiati, toi, piaga, diahoi. Tam, yamai, mouse, and no, that's a gabiobo, no. Sayin, or piati, diahoi, bo. Tiusen, or scabio, and pia, diahore. Tilo, webbio, ramola. I do, piaka. Ga ga sura ga usen o dima prathama vipaya ne be no taw mo buddha phaya ti phaya ga phaya ga buddha phaya tho ti phaya tho ga phaya tho ga bon buddha buddha o phaya bon tho buddha o phaya tho buddhan adudu be achusete no tudya Bodhan Payago Payato Patamalila Baga Jonari, I Mausen, no, Norva Giant Tashempia, no,
ခုကတော့နည်းနည်းနှုတ်တက်အောင်ပဲပြောတာเนาะအဲ့မှာသဘောတဘာဝအဲ့မှာရှင်းပြရင်နားလည်းပါလိမ့်မယ်เนาะခုနားမလဲသေးလို့အဲ့မှာမငိုပါနဲ့เนาะဗုဒ္ဓဖျားဗုဒ္ဓဗုဒ္ဓရဲ့အာရုံပေါင်းထားမလားဒကမိုက်တော်တင်တင်ဦးမမဖျားပိုးလာတာစတန်ကနေပိုးလာတာကိုခစ်အင်တင်လို့မှတ်เนาะစတန်ကနေပိုးလာတာ okay ဗုဒ္ဓလေဗုဒ္ဓရဲ့နောက်မှာအမ်ဗုဒ္ဓေနာဗုဒ္ဓေနာဗုဒ္ဓရဲ့စတန်ဗုဒ္ဓေဗုဒ္ဓေပြီစတန်ကဘာလဲဗုဒ္ဓပဲလေအေးဟီအေးပြီပိုးလာမလားမဖျားဗုဒ္ဓနာဒီပုတ်လေးကွက်ကြည့်လိုက်တော့ဗုဒ္ဓအစတန်ကဘာလဲဗုဒ္ဓဘာပိုးလာလဲအာနံပိုးလာမလားပိုးလာတာကိုခစ်အင်တင်လို့မှတ်လိုက်နော်မှန်ပြန်အစတန်ကပိုးလာတာကိုခစ်အင်တင်မယ်နော်ဟောပြရတော့ဒါဆိုရင်အကျမ်းမြင့်တော့မှတ်မိပြီနော်ခုဟာချိန်လဲနေပြီဆိုဥစဉ်လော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 နဲ့သွားရတယ်ဒါတော့ပထမလေးလပတ်ကျောင်းသားတွေနောက်ဘက်မှာဥစဉ်သေချာပြန်ရှင်းပြမယ်ခုဟာတော့နော်ရွတ်ထားရအောင်เนาะနှုတ်တရနေအောင်မြန်မြန်ပြောလိုက်မယ်ဘုဒ္ဓဘုရားတိဘုရားကဘုရားကဘုဒ္ဓဘုရားတို့တိဘုရားတို့ကဘုရားတို့ကဘောဘုဒ္ဓဘုဒ္ဓအိုဘုရားဘွန်တော်ဘုဒ္ဓအိုဘုရားတို့ဘုဒ္ဓံဘုရားကိုဘုရားတို့ဘုဒ္ဓေဘုရားတို့ကိုဘုရားတို့တို့ဘုဒ္ဓေနဘုရားတိဘုရားဖြင့်ဘုရားနှင့်ဘုရားကြောင့်ဘုဒ္ဓေဟိဘုဒ္ဓေပိဘုရားတို့တိဘုရားတို့ဖြင့်ဘုရားတို့နှင့်ဘုရားတို့ကြောင့်ဗုဒ္ဓါယဗုဒ္ဓတဘုရားအားဘုရားငါဗုဒ္ဓနာဘုရားတို့အားဘုရားတို့ငါဗုဒ္ဓဗုဒ္ဓသမာဗုဒ္ဓမာဘုရားမှဘုရားကြောင့်ဘုရားအောက်ဖျားထက်ဖျားကြောင့်တော့တစ္ဆာလေးပါကိုသိရတယ်။ဟောဖျားအောင်ငေးတယ်ဖျားထက်ကြီးတယ်နော်။စသည်စသည်နော်။ဟောပြီဗုဒ္ဓေဟိဗုဒ္ဓေပိဖျားတို့မှဖျားတို့ကြောင့်ဖျားတို့အောင်ဖျားတို့ထက်ဗုဒ္ဓတ္တာဤတွင်တိကိုဗုဒ္ဓတ္တာဖျားဤဖျားတွင်ဖျားတိဖျားကိုဗုဒ္ဓနာဖျားတို့ဤဖျားတို့တွင်ဖျားတို့သည်ဖျားတို့ကိုဗုဒ္ဓေဗုဒ္ဓသမိန်ဗုဒ္ဓမိဖျား၌ဖျားတွင်ဖျားကြောင့်ဗုဒ္ဓေစုဖျားတို့၌ဖျားတို့တွင်ဖျားတို့ကြောင့်ဟောပြီဒကမာကြီးဒီမှာဟောပြီချိန်နဲ့ဂျာမန်သိတယ်ဟောပြီဗုဒ္ဓောဗုဒ္ဓဒီကလိုင်းကိုယဉ်ဆိုလိုက်မြတ်ခိုင်းစဉ်ကိုယဉ်ဆိုလိုက်မြတ်ဒီရင်ဗုဒ္ဓဘုရားတိဘုရားကဘုရားကအဲ့လိုဆိုမယ်ဒကမကြီးဒေါ်တင်တုံးဆိုမယ်ဗုဒ္ဓဗုဒ္ဓဗုဒ္ဓဘုရားတိဘုရားကဘုရားကဘုရားကဗုဒ္ဓဘုရားတို့တိဘုရားတို့ကဘုရားတို့ကဘောဗုဒ္ဓဗုဒ္ဓဦးဘုရားဘွန်တော်ဗုဒ္ဓဦးဘုရားတို့ဗုဒ္ဓံဗုဒ္ဓီဗုဒ္ဓံဘုရားကိုဘုရားတို့ဗုဒ္ဓေဖျားတို့ကိုဖျားတို့တို့ဗုဒ္ဓေနဗုဒ္ဓေဟိဗုဒ္ဓေပိဗုဒ္ဓေနဖျားတို့သည်ဖျားတို့ဖြင့်ဖျားတို့ဖျားသည်ဖျားဖြင့်ဖျားနှင့်ဖျားကြောင့်ဗုဒ္ဓေဟိဗုဒ္ဓေပိဖျားတို့သည်ဖျားတို့ဖြင့်ဖျားတို့နှင့်ဖျားတို့ကြောင့်ဗုဒ္ဓါယဗုဒ္ဓဆဗုဒ္ဓနံဗုဒ္ဓါယဗုဒ္ဓဆဖျားအာဖျားငါဗုဒ္ဓနံဖျားတို့အားဖျားတို့ငါဗုဒ္ဓဗုဒ္ဓသမာဗုဒ္ဓံမာဗုဒ္ဓေဟိဗုဒ္ဓေပိဗုဒ္ဓဗုဒ္ဓသမာဗုဒ္ဓံမာဖျားမဖျားကြောင့်ဖျားအောက်ဖျားထက်ဗုဒ္ဓေဟိဗုဒ္ဓေပိဖျားတို့မှဖျားတို့ကြောင့်ဖျားတို့အောက်ဖျားတို့ထက်ဗုဒ္ဓဆဗုဒ္ဓနံဗုဒ္ဓဆဖျားဤဖျားရင်ဖျားသည်ဖျားကိုဗုဒ္ဓံဖျားတို့ဤဖျားတို့ရင်ဖျားတို့သည်ဖျားတို့ကိုဗုဒ္ဓေဗုဒ္ဓသမိန်ဗုဒ္ဓံမိဗုဒ္ဓေစုဗုဒ္ဓေဗုဒ္ဓသမိန်ဗုဒ္ဓံမိဖျား၌ဖျားရင်ဖျားကြောင့်ဗုဒ္ဓေစုဖျားတို့၌ဖျားတို့ရင်ဖျားတို့ကြောင့်မှာဖျားဟုတ်ပြီကျမ်းနဲ့ကျောင်းသားတွေဟုတ်ပြီဒကမကြီးဒေါခင်ကျေစုဓမ္မရေးလို့ရမလားဦးစင်ရေးပြတော့ဘူးမိုင်းတော့ခင်ကြီးဆုရှိလား
ရပါတယ်ဗျာ ကျန်တဲ့ចောင်းသားတွေရောနောက်ဦးဇင်းမြင့်ကျန်တဲ့ចောင်းသားမြင့်မယ် ကျန်တဲ့ចောင်းသားတွေလည်းမှတ်ထားမြင့်ကျန်တဲ့ចောင်းသားမြင့်မယ်ဓမ္မကိုမှတ်ထားเนาะဓမ္မសង្កเนาะဘုဒ္ဓဓမ္မសង្កទេវဝမှတ်ထားទេវနဘုဓမ္မတရားសង្កសង្កទេវနဟောပြီးសង្កဓမ္မဓမ္မဘောဓမ္မဓမ္မ ဘုံတော်ဓမ္မဒီတိုင်းဆိုရမယ်ဒီတိုင်းဆိုပြီးရင်ဓမ္မတရားတိတရားကတရားကဓမ္မတရားတို့တိတရားတို့ကတရားတို့ကဒီတိုင်းဆိုရမယ်เนาะဒီတိုင်းဆိုပြရမယ်เนาะဒီမှာဗျာဟုတ်ပြီဒါဆိုရင်ဓမ္မရဲ့တန်ခါရဲ့နောက်ပြီးတော့ဒေဝရပြီလားဘယ်နှစ်ပုတ်လဲဦးဇင်းရင်းပြတော့เนาะဒီပုတ်ပါဗျာအဲတန်ခါရေးတတ်တယ်မို့လားဓမ္မရေးတတ်တယ်မို့လား ဒီတပါရဲ့ဗျာဟုတ်ပြီကျန်တဲ့ចောင်းသားတွေရေးထားမယ်ဓမ္မရဲ့တန်ခါရဲ့ဒေဝရဲ့နောက်ပြီးတော့မနုဿရဲ့မနုဿမာယေမနငရေတချောင်းမြင်နုတာချီတာပေါ့เนาะမနုဿဘယ်နှစ်ပုတ်လဲ၄ပုတ်ပါဗျာ၄ပုတ်ပါဗျာအဲ့ဒီ၄ပုတ်ကိုမှတ်ထားနောက်တစ်ပတ်ဦးဇင်းเนาะ ဆိုခိုင်းမယ်เนาะအဲ့မှာမနုတ္တမနုတ္တောဘောမနုတ္တာဘောမနုတ္တာမနုတ္တာဘုံတော့မနုတ္တာမနုတ္တောလူတီလူကလူကမနုတ္တာလူတို့တီလူတို့ကလူတို့ကအဲ့လိုပေါ့เนาะဟုတ်ပြီဒါဆိုရင်အဲ့ဒါလေးမှတ်ထားတော့ဒီဗုဒ္ဓကိုဆိုထားမယ်เนาะဒီတိုင်းလေးဆိုထားမယ်เนาะ ဟုတ်ပြီဒါဆိုရင်ဒီနေ့ဒီလောက်ပါပဲเนาะဟုတ်ပြီเนาะအေးဆိုပဲဗျာဒါတို့ဒါတို့ပါဗျာမှန်ပါဗျာဟုတ်ပြီဒါတို့ပါဗျာဒါတို့ဒါတို့